မင်္ဂလာပါရှင်ကျမတေကာပါတင်းငယ်ဖော်ပြပေးခြင်းတဲ့သတင်းအကြောင်းအရာကတော့မလို့သားသူတေတဲ့အွန်လိုင်းကတော့ရခိုင်ကန်ရတဲ့အလွန်မှာရခိုင်ကန်ရုံမှာတောင်တန်းနေရှိနေတာကဗင်လားပင်နယ်ဝန်ကတိုက်ခတ်လာတဲ့မိုးတုံလီလမ်းကြောင်းအတွင်ထိုးကြအရေးပါတဲ့မလို့သားဖြစ်စဉ်တစ်ခုကိုဖြစ်ပေါ်လာစေတယ်လို့ဆိုပါရယ်ပထမတစ်ခုကတော့ရိုးမရဲ့လင်းညာပတ်ချံမှာတောင်တန်းရဲ့ပင့်တယ်မှုဖြစ်စဉ်ဖြစ်ပြီးတော့ပင်လယ်ပြင်ဘက်ကတိုက်ခတ်လာတဲ့မိုးတုံလီကတော့ရိုးမတောင်တန်းရဲ့တွန်းတင်ပင်မှုကြောင့်အထက်ကိုမြင့်တက်လာပြီးပို့ပြီးတော့အေးမြလေးဖြစ်ကဗင်လားပင်နယ်ဝန်ပတ်ချံမှာရှိတဲ့ရခိုင်ရိုးမပေါ်မှာမိုးများစွာတဲထန်ရွာသွန်းနေတာဖြစ်ပါရယ်ဒုတိယတစ်ခုကတော့ရခိုင်ရိုးမရဲ့လေအောက်ပတ်ချံမြေပြင်ဒေသမှာဖြစ်ထွန်းလာတဲ့မိုးရိပ်ကွယ်မှုဖြစ်စဉ်ဖြစ်ပြီးရိုးမပေါ်မှာမိုးများစွာရွာချလိုက်တာနဲ့မိုးတုံလေးနဲ့အတူပါလာတဲ့အဆိုတက်အများစုကိုဖယ်ရှားလိုက်ပြီးတဲ့နောက်တောင်ရဲ့အခြားတစ်ဖက်ချံမှာအောက်ဘက်ကိုနေဆင်းလာတာနဲ့အတူအလွန်ခြောက်သိပ်ပြီးတော့ပူပြင်းပူနွေးလာကလေတို့အတွင်ကြန့်ရှိနေတဲ့ရေကုန်းရေငွေနေပါမှုကြောင့်မိုးရိပ်ချိန်အနည်းငယ်များကိုသာရရှိနိုင်လို့တဲ့မိုးနဲ့ရောင်ဝန်တစ်ခုဖြစ်ထွန်းလာတာဖြစ်တယ်လို့ဆိုပါတယ်ကျွန်လ15ရက်နေ့အတွင်းမိုးလေဝသခန့်မှန်းချက်မှာတော့မြန်မာနိုင်ငံအထက်ပိုင်းနဲ့အလယ်ပိုင်းမှာအနောက်တောင်ဘက်ကလေတွေတိုက်ခတ်လာနိုင်ပြီးမြဝကျွန်ပေါ်တောင်ပိုင်းဒေသတွေမှာအနောက်တောင်ဘက်ကလေတွေပြောင်းလဲတိုက်ခတ်ပါမယ်။ဘင်္ဂလားပင်လယ်အခြေအနေကတော့ဘင်္ဂလားပင်လယ်နဲ့ကပ်လီပင်လယ်ပြင်မှာမိုးတုံလေးအကောက်ရွာကနေအလုံးကောင်းပါမယ်။မိုးအခြေအနေဟာသတင်းနိုင်တိုင်းမိုးပြင်းနဲ့ကရင်ပြင်းနဲ့ရန်ကုန်တိုင်းပဲခူးတိုင်းအေရီတိုင်းရခိုင်ပြင်းနယ်တွေမှာနေရာအနှံ့ပြားစကိုင်းတိုင်းထပ်ပိုင်းကချင်ပြင်းနဲ့ရှမ်းပြင်းနယ်တွေမှာနေရာစိမ့်စိမ့်နဲ့ကြာပြင်းနယ်တိုင်းတွေမှာနေရာကွက်ကြားမှုထစ်ချုံရွာပါမယ်။ရခိုင်ပြည်နယ်တောင်ပိုင်းအေရီတိုင်းရန်ကုန်တိုင်းနဲ့မွန်ပြည်နယ်တွေမှာသတင်းနိုင်တိုင်းတွေမှာလည်းနေရာကွက်ပြီးမူကြည့်ပါမယ်။ရေပဲမြေပြိုပဲသတိပြုဖို့လည်းဖြစ်ပါရယ်။မြမပင်နယ်ပြင်အခြေအနေကတော့မြမကန်ရက်တခြားနယ်ကမ်းတော်ပင်နယ်ပြင်မှာတခါတရံမိုးသက်လေပြင်းတွေကြာရောက်ပြီးလှမ်းကြည့်ပါမယ်။မိုးသက်လေပြင်းကြာရောက်စဉ်မှာရေပြင်းမြေပြင်းလေပြင်းဟာအနောက်တောင်ဘက်ကလေဟာတနအိမ်ကိုမိုင်30ကနေ35မိုင်ထိတိုက်ခတ်နိုင်ပါရယ်ရှင်။ဆက်လက်ပြီးတော့2024ခုနှစ်ဇွန်လ15ရက်နေ့ဒီနေ့ညနေ4နာရီချိန်နေ့စဉ်မိုးလေဝသတင်းကိုဖော်ပြပေးပါမယ်။ဘင်္ဂလားပင်လယ်အခြေအနေကတော့ကပ်လီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်မှာမိုးတုံလေအားသင့်တဲ့ရှိနေပါတယ်။မနက်ဖြန်မနက်ချိန်ထိခန့်မှန်းကြောက်ကတော့မကွေးတိုင်းဒေသကြီးနဲ့ကယားပြည်နယ်တွေမှာနေရာကွက်ကြားစကိုင်းတိုင်းဒေသကြီးအောက်ပိုင်းမန္တလေးတိုင်းဒေသကြီးသတင်းနိုင်တိုင်းဒေသကြီးနဲ့ချင်းပြည်နယ်တွေမှာနေရာကျဲကျဲနေပြီးတော့ရှမ်းပြည်နယ်အရှေ့ပိုင်းနဲ့ချင်းခိုင်ပြည်နယ်တွေမှာနေရာစိစိနဲ့ကြံတိုင်းဒေသကြီးနဲ့ပြည်နယ်တွေမှာနေရာအနှံ့ပြားမိုးထစ်ချုံသွားပြီ။စကိုင်းတိုင်းဒေသကြီးထပ်ပိုင်းကချင်ပြည်နယ်နဲ့ရခိုင်ပြည်နယ်တွေမှာနေရာကွက်ပြီးမူကြည့်ပါမယ်။ရွာရဲရနှောင်းပြည်ဖြစ်ပါတယ်။မွန်တိုင်တောင်ဖြစ်ပေါ်မှုအခြေအနေကတော့စကိုင်းတိုင်းဒေသကြီးထပ်ပိုင်းကိုတိုင်းဒေသကြီးရောင်းတိုင်းဒေသကြီးအရောင်တိုင်းဒေသကြီးကချင်ပြည်နယ်နဲ့ရခိုင်ပြည်နယ်တွေမှာမွန်တိုင်တောင်ဖြစ်ထွန်းလျက်ရှိပါတယ်။မြမပင်လယ်ပြင်မှာလှိုင်းသင့်တဲ့ရှိပါမယ်။လှိုင်းမြဟာမြမကန်ရံတချောင်းနဲ့ကန်လွန်ပင်လယ်ပြင်မှာ၆ပင်ကနေ၈ပင်ကရှိပါမယ်။နောက်နှစ်အတွက်ခံမှန်းချက်ကတော့စကိုင်းတိုင်းဒေသကြီးထပ်ပိုင်းကိုတိုင်းဒေသကြီးကချင်ပြည်နယ်၊ကရင်ပြည်နယ်နဲ့မွန်ပြည်နယ်တွေမှာမိုးပေါ်ပါမယ်။နေပြည်တော်နဲ့အနီးတစ်ဒေသကတော့မနက်ဖြန်မနက်ချိန်ထိခံမှန်းချက်ဟာမိုးတစ်ချိန်နှစ်ချိန်ထစ်ချုံရွာပါမယ်။ရွာရဲရနှုန်းကြီးဖြစ်ပါတယ်။ရောင်းပြိုနယ်နေ့တစ်ဒေသကတော့မနက်ဖြန်မနက်ချိန်ထိခံမှန်းချက်ဟာမိုးတစ်ချိန်နှစ်ချိန်ထစ်ချုံရွာပါမယ်။ရွာရဲရနှုန်းကြီးဖြစ်ပါတယ်။မန္တလေးမြို့နယ်နေ့တစ်ဒေသကတော့မနက်ဖြန်မနက်ချိန်ထိခံမှန်းချက်ဟာနေရာကွက်ကြားမိုးထစ်ချုံရွာပါမယ်။ရွာရဲရနှုန်းကြီးဖြစ်ပါတယ်ရှင်။ဆက်လက်ပြီးတော့ကိုဝဲမှာမီးလောင်တည်ဆောင်းခဲ့တဲ့အိန္ဒိယအလို့သမား55ယောက်ရဲ့အနောက်တွေကိုပြန်တည်နေတဲ့အကြောင်းဖော်ပြပေးပါမယ်။ကိုဝဲနိုင်ငံမှာဖြစ်ပွားခဲ့တဲ့မီးလောင်လာကြောင်းတည်ဆောင်းခဲ့တဲ့အိန္ဒိယနိုင်ငံသားအလို့သမား55ယောက်ရဲ့အယုံနောင်တွေကိုအိန္ဒိယလေတပ်ကလေယာဉ်နဲ့ပြန်လည်တည်ဆောင်းခဲ့ပါတယ်။အိန္ဒိယအလို့သမား186ဦးနေထိုင်အလို့လုပ်တဲ့ကိုဝဲနိုင်ငံမန်ဂက်စ်မြို့မှာပြီးခဲ့တဲ့ဇွန်လ12ရက်ကမီးလောင်မှုဖြစ်ပွားခဲ့ရမှာအိန္ဒိယနိုင်ငံသား55ယောက်ဖိလစ်ပိုင်နိုင်ငံသား3ယောက်ပါဝင်လူ90တည်ဆောင်းခဲ့တဲ့ကြောင်းကိုဝဲအာဏာပိုင်ကဆိုပါတယ်မီလာမုတ်တွေမှာတရားရရှိခဲ့တဲ့ဒါဇင်နဲ့ချီတဲ့နေထိုင်တဲ့သူတွေဟာအိန္ဒိယနိုင်ငံသားတွေဖြစ်ကြပါတယ်။ကိုဝဲလူဦးရေရေသုံးပုံနှစ်ပုံကတော့နိုင်ငံခြားသားအလုပ်သားတွေဖြစ်ပြီးတော့အထူးသဖြင့်စားလို့ရည်နဲ့ပြည်တွင်းလုပ်ငန်းတွေအတွက်ရွှေ့ပြောင်းလုပ်သားတဲ့ပေါ်အလွန်မဲ့မိကိုနေရတာပါ။တည်ဆောင်းထားတဲ့အိန္ဒိယနိုင်ငံသားတွေကတော့ကေရာလာပြည်နယ်မှာ23ယောက်၊တမဲနာဒူပြည်နယ်က9ယောက်နဲ့အန္တာပရာဒေးနဲ့ဥတ္တပရာဒေးရှုက3ယောက်တခြားပြည်နယ်တွေမှာနေထိုင်သူတွေလည်းပါဝင်ပါတယ်။အရက်တိုင်းသတင်းဌာနရဲ့အဆိုအရတော့6ထက်အဆောင်အုံရဲ့မြေညင်တက်မှာရှိတဲ့လုံချုံရဲ့အဆောင်ခံအတွင်ဝါယာလျှော့ကြောင့်မိစတင်တော့ကြံခဲ့တာဖြစ်တယ်လို့ဖော်ပြပါရတယ်။လက်ရှိမှာတော့ကိုဝဲမှာနိုင်ငံခြားသားအလို့သမားတွေနေထိုင်တဲ့အဆောင်အုံတွေရဲ့ဘေးကင်းလုံချုံမှုဆိုင်ရာအခြေအနေတွေကိုစစ်ဆေးနေတဲ့ကြောင့်ကိုဝဲအာဏာပိုင်ကဆိုပါရယ်။ဆက်လက်ပြီးတော့ကမ္ဘာအဆိုအရဆောင်ဖိလစ်ပိုင်လင်းစေးမှာဗီဇာကျော်လို့ငွေတောင်းလာမကြေနပ်ကဗီနန်သူကဝီလစ်စင်နဲ့လူအုပ်ထဲရှောက်သွားတဲ့ကြောင်းဖော်ပြပေးပါမယ်။ကမ္ဘာအစီအကားဆုံးနဲ့ဝန်ဆောင်မှုအညာအပြင်ဆုံးသတ်မှတ်ခံထားရတဲ့ဖိလစ်ပိုင်နိုင်ငံမနီလာမြို့ကနီနွိုင်အာကွီနိုလင်းစိမ့်မှာအသက်34နှစ်အရွယ်ဗီနန်သူငွေရင်တန်ထွန်ဆိုသူကတော့ဗီဇာရက်ကျော်ပြဿနာကြောင့်ငွေတောင်းခံတာကိုမကြေနပ်လို့ဝီလစ်စင်နဲ့ထွက်ခွာရတဲ့လျှောက်တန်းစီနေတဲ့လူဒဏ်နဲ့ရှောက်သွားနေတဲ့ဖြစ်ရပ်တစ်ခုဖြစ်ပေါ်ခဲ့ပါတယ်။ဖိလစ်ပိုင်ကိုအလှပတ်ကင်းစင်လာပြီးဗီနန်ဆိုင်ကုန်ဟိုချီမင်းနေစိမ့်ကို
ငွေရင်တိုင်ထရန်ပြန်ဖို့လိုရမှာလေးစိတ်လူမှုကြည်ကြရဲ့ဖွဲ့ကကျော်လာရှိရမှာပြီးစားတက်တန်းကုန်ပြီးတော့ရပ်ပေါ်နေလို့ငွေတောင်းရာကနေဒေါ်သာထွတ်ပောက်ွယ်လို့လေးစိတ်အင်တာနဲ့အရင်ဝင်သွားခဲ့ပါတယ်။ပြန်ထွက်လာခဲ့တဲ့အခါမှာတော့လုံးဝအဝယ်စားတစ်ခုမှမပါတော့ဘဲနဲ့ထွက်ခွာရာတန်းစီနေတဲ့လူတန်းနဲ့ခတ်တီတီရှောက်သွားနေခဲ့လို့လေးစိတ်လုံးကြုံရင်ဝင်နေပြများပြီးတော့လိုင်
လိုက်တယ်လို့လေဆိပ်တောင်ရှိသူတွေကဆိုပါတယ်လေဆိပ်ဝန်ထမ်းတွေနဲ့ကိုယ့်ရဲ့တိုက်တွန်းကြဘာသာစကားအခက်အခဲကြောင့် Google Translate အသုံးပြုပြောဆိုရာကလည်းနားလည်မှုလွင့်မှပြီးတော့စိတ်ဆိုးသွားစေတာဖြစ်တယ်လို့ဒါလေဆိပ်တောင်ရှိသူတွေကထုတ်ပြန်ရှင်းလင်းထားပါတယ်ဖလက်ပါရဲ့နီနိုင်အာကွီနိုလေဆိပ်ကတော့2022ခုနှစ်ကခီးသွွားများပြီးတော့ Business Class ခီးသွွားတွေအတွက်ဝန်ဆောင်မှုအရာမှာအနည်းဆုံးအဆင့်သတ်မှတ်ချက်38မှာအဆင့်38နေရာသာရထားတဲ့လေဆိပ်ဖြစ်နေမှတ်တမ်းဝင်ပါတယ်ဒီနေ့တည်းမှာအာရှရဲ့နံပါတ်လေးအစိုးဆုံးနေစိအဖြစ်နဲ့နာမည်ထပ်ပြန်ခဲ့ရပါသေးတယ်။မနေ့ကစက်တင်ဘာလတုန်းကလည်းပဲနေစိက8ဒီစောင့်ကြည့်ပြရတဲ့ဝန်ထမ်းဟာနိုင်ငံခြားခေသားတယောက်ရဲ့8ဒီကဒေါ်လာ300ကိုခိုးပြီးတော့ဗဇက်ထဲမြူချမှုလုပ်တဲ့ကင်မရာမှတ်တမ်းထွက်ပေါ်ခဲ့တယ်လို့2013ခုနှစ်ကနေစိလုံခြုံရေးဝန်ထမ်းဟာခေသည်တွေရဲ့8ဒီနဲ့ကြီးစံလေးထည့်ပြီးငွေနှစ်ချင်းချောက်မှုတွေပြုလုပ်ခဲ့တဲ့ကြောင့်ဖော်ထုတ်တွေ့ရှိခဲ့ရပါတယ်။မက်လာကလည်းပဲထွက်ခွာရအခန်းရဲ့ခုံနှန်းတွေပြီးရင်မင်းချက်ပေါ်တွေမှာကျွတ်တင်တဲ့အန္တရာယ်ရှိတဲ့ပိုးကောင်တွေဟာခေးသည်တွေနဲ့နီနီကန်ကန်သွားလာနေတဲ့မှတ်တမ်းရှယ်ကိုဖော်ပြခံခဲ့ရပါသေးတယ်။ဆက်လက်ပြီးတော့အောင်မန်းပိတရာကားလမ်းမှာကားနဲ့ဆိုင်ကယ်တိုက်ပြီးတော့ဆိုင်ကယ်သမားသေဆုံးတဲ့ကြောင့်ဖော်ပြပေးပါမယ်။ရှမ်းပြည်နယ်တောင်ပိုင်းအောင်မန်းပင်တရာသွားကားလမ်းမှာမင်းကညာပိုင်းဂျုံလာ73ရက်ကညာ9နိုင်ဂျုံလောက်ကကားနဲ့ဆိုင်ကယ်တိုက်ပြီးလို့ဆိုင်ကယ်သမားတေဆုံသွားတယ်လို့သိရပါတယ်။အောင်ပန်းပင်တရာသွားတဲ့ကားလမ်းကျေစင်ဟင်းစီပန်းရှိအနီးမှာအောင်ပန်းကပင်တရာကိုသွားတဲ့ကန်တာကားနဲ့အောင်ပန်းကိုပြန်လာတဲ့ဆိုင်ကယ်ကိုတိုက်မိရကနေဆိုင်ကယ်သမားတေဆုံခဲ့တာပါ။ကားကအရှိန်ပြေနေဆိုင်ကယ်ကကားအောက်ပါသွားတာစီးရုံထီတော့အသက်ပါသေးတယ်ဆက်ဆက်တော့လွှဲပို့ဖို့လုပ်ရင်းဆုံးသွားတာလို့လူမှုကွန်ရက်အသင်းကဆိုပါတယ်။ကားနဲ့အတိုက်ခံရတဲ့ဆိုင်ကယ်ယာဉ်မောင်းကတော့ပွေးလာရွှေကုန်းစကန်ကုန်းရွာနဲ့ဦးမြင့်35နှစ်ဆိုသူဖြစ်တယ်လို့သိရပါတယ်။မနေ့ကဆိုင်ကယ်မတော်တဆမှုဖြစ်စဉ်၃ခုရှိခဲ့ပြီးတော့နှစ်ခုကတော့မိမိဘာသာလဲကြတာဖြစ်ပြီးတော့ကားနဲ့တိုက်မှုမှာတော့လူသေဆုံးရတာတွေဖြစ်ပေါ်ခဲ့တာဖြစ်ပြီးရာသီဥတုဆွဆွမှုအရာလမ်းကြောင်မှုတွေဖြစ်နေတာကိုယာဉ်မောင်းနဲ့ပုံမှန်တရားမောင်းတဲ့နယ်လူမှုကွန်ရက်တင်တွေကပြောနေကြပါတယ်။ဆက်လက်ပြီးတော့စစ်အင်ကွင်းလမ်းမှာရေတက်လို့ပြက်များတဲ့အတွက်ကားတွေရာချင်းပြင်းပြနေတဲ့အကြောင်းဖော်ပြပေးပါမယ်။ရှမ်းနယ်မြောက်ပိုင်းတီဘောကလာရှုပ်သွားကားလမ်းပေါ်ကစစ်အင်ချောင်းကိုဖောင်းနှဲဖြတ်သွားရတဲ့ရှောင်းကွင်းလမ်းကတော့ရေတက်နေလို့ဖောင်စိတ်မှာကားတွေရာချင်းပြင်းပြနေတယ်လို့ဒေသခံတွေကဆိုပါတယ်။ရာရီတရားရေကျုံနေတဲ့အပြင်ဖောင်စိတ်သွားလမ်းကိုလည်းပဲရေရောက်နေတဲ့အတွက်ကားတွေရာချင်းပြင်းပြနေတာဖြစ်တယ်လို့သိရပါတယ်။အချိန်ပေးမဆောင်နိုင်တဲ့သူတွေအနေနဲ့ကားကောင်းဖို့လုပ်ပြီးတော့စားနေရေကအပြည့်စုံပါရင်ကုန်းမုံနှမ်းမမောင်တောင်အဲ့ဒီဘက်ကပတ်သွားလို့လည်းရပါမယ်လမ်းရမ်းဆိုးတယ်လို့လမ်းခီးသွားတဲ့သူတွေကဆိုပါတယ်တိဘောကြောင့်ပဲကြာကကျင်းတီတရာကတော့မြေဖို့ပြင်ဆင်ပြီးဖြစ်လို့ကားတွေပုံမှန်သွားလာနေတယ်လို့လည်းသိရပါတယ်